အားလုံးပဲမင်္ဂလာပါ။ဒီချေကတော့ SKI ဆဲကိုအချီဂျပန်စာသင်တန်းကျောင်းရဲ့ဒီချေစာနေလင်းဖြစ်ပါတယ်။ဒီဗီဒီယိုလေးမှာကတော့ဒီချေရိုဟိုတယ်အပိုင်း9ရဲ့နံပါတ်3ရောက်လာပါပြီ။နံပါတ်3လေးကိုအတူတူလေ့လာရအောင်နော်။အေးဆဲကလီနီဆွေတဲ့ကျမရေးတန်ရှင်ရေးစီမံခန့်ခွဲမှုနှင့်ပတ်သက်ပြီးတော့ရှီကိုအကိုရှိဆဲစနီအိုဒေဝါအရောတက်ကိုရိတ်တာနီအိုဒေဝါမှာရောရှကုချူဒိုကူရဲ့အဓိပ္ပာယ်ကအစာစိတ်တင်ခြင်းနော်အစာစိတ်တင်ခြင်းဒီကောင်ဆန်ရှောရဲ့အဓိပ္ပာယ်ဒီကုဆတ်ယောဂါဒီနာတိုဟာစိတ်စာစဲနုယောစာရာဒီကိုမဖြစ်ပွားစေရအတွက်ဒီနေရာမှာနုဒီနိုင်နဲ့အတူတူပါပဲမဖြစ်ပွားစေရအတွက်အေးစဲကန်လီယောအဲ့တော့ကျမရေးတန်ရှင်းရေးစီမံခန့်ခွဲမှုကိုတက်ကစဆန်နီအကောနာကိုတောကတိုတဲမိုဂျူယောဒစ်အဲ့တော့တင့်တော်စွာလုတ်ကင်ဖို့ကအရေးကြီးပါတယ်ကုတိုင်းတက်ကနီဝါအခြေခံအသေးစိတ်ကတော့ပေါ့နော်အသေးစိတ်ကတော့အဲ့တော့ဒီနေရာမှာအဓိကပြောချင်တာကတော့ဒီတက်ခွေရေးသားတွေမှာဆိုအစာစိတ်တင်တာတွေကုသယောဂါတွေစတာတွေမဖြစ်ပွားအောင်ဂယူဆိုင်ဖို့လိုမယ်အဲ့တော့ဘလိုပုံစံမျိုးကျမရေးတန်ရှင်းမှုတွေကိုဂယူဆိုင်မလို့ဆိုရင်အတူတူသွားကြည့်ရအောင်အဲ့တော့ပထမတစ်ချက်အနေနဲ့ကတော့စနေနီအစင်မြေစေကစနာယူနီဖောမူကိုချက်ကိုရစရတို့တို့မနီစေကစနာယူနီဖောမူအော်တန်ရှင်းနေယူနီဖောင်းတူညီဝဆောင်နော်စေဖုကူတူညီဝဆောင်ကိုချက်ကိုရစရဝစ်စနေတို့တို့မနီနှစ်အတူဘာလို့မလဲဆိုရင်တိုဟာစကစပေုံပြောတာပါစွန်မဲကလက်သေးလေးဒီနားတို့စရာဒီမိသားရှိနာမီပုံမှန်တွင်မြင်နေကိုလဲပဲအေးစေတကီနာဂျောတိုင်နီတာမုဆုတန်ရှင်းနဲ့ဒေါ်တိုင်အချိန်ဒီမှာတာမိုးစုထိမ့်သိမ်းထားပါမယ်။အဲ့တော့သူခုနကပြောတာကဒီကိုကတန်တန်ရှင်ရှင်ယူနီဖောင်းလေးတွေဝတ်ဆင်ရမယ်။ပြီးတော့လို့ရှိရင်သပင်းတို့လက်သေးတို့ပုံမှန်သင်မြင်တွေကိုတည်တည်ချာချာတက်တက်ရရတန်ရှင်းတက်ရနေတဲ့အချိန်တွေဖြစ်အောင်ထိမ့်သိမ်းထားလို့မယ်။နော်နံပါတ်1ကိုဆက်သွားမယ်။ဥကိုင်းယတေရာယီဝဖူဒန်ခါရာရှူကန်စခဲရူအူဂိုင်းရဲ့အဓိပ္ပာယ်ကပလုတ်ကျင်းတာညမနော်ပလုတ်ကျင်းတာတွေတဲရတာကြီးလက်ဆေးတာတွေကိုဖုတန်ခါရာပုံမှန်ကနေပြီးတော့ရှုကောင်းစခဲလူအလေးချင်းဖြစ်အောင်လုပ်ရပါမယ်အမြဲတမ်းပုံမှန်လက်ဆေးမဲ့ပလုတ်ကျင်းမဲ့တာတွေလုပ်ရမယ်နံပါတ်3ကကြတော့ခါဝရီနိုစယောဤခိုးစီဝါအဲ့တော့ရနံ့ပြင်းနေခိုးစီရရေမွေးတွေစကတ်တဲသုံးပြုပြီးတော့စက်ကျခိုးစတဲဝါဤကေနိုင်ဧဒေအာဝင်ဆောင်မှုပေးလို့မရပါဘူးညမနော်အနံ့ပြင်းပြီးမသုံးရဘူးနံပါတ်၄ကိုဆက်သွားမယ်ယူကယူကကကြတော့ကျန်ကင်ခဘေနယံမာတို့ပရင်ပေါစသဖြင့်ပေါ့နော်နာတို့စသဖြင့်အကူစတီးရီးယားယအစ်စတီးရီးယားအပြင်ပိုင်းနေပေါ့နော်ပြီးသွားလို့ရှိရင်တေဘရုဇပွဲကုန်နေအစ်စထိုင်ကုန်နေဘီဟင်းတို့ပစ္စည်းကရိယာတွေနော့အင်တီးရီးယားနိယောဂရေကနိုင်ကအဲ့တော့အင်တီးရီးယားအတွင်းပိုင်းနေမှာလဲပဲယောဂရေကနိုင်ကညစ်ပေတာလေရှိလားမရှိလားစနစ်နိကခုနိရှိအမြဲတမ်းအတည်ပြုနေဖို့လိုပါမယ်အမြဲတမ်းစစ်ဆေးနေဖို့လိုပါမယ်ယောဂရေကိုမစ်စခဲ့တာရာအဲ့တော့ညစ်ပေနေရာတွေကိုရှာပွေတွေးရှိတယ်ဆိုရင်မလုပ်ရမလဲစုကုနိဇေဆိုဆိုချက်ချင်းတန်ရှင်ရေးလုပ်ရပါမယ်ကြနောက်ဆုံးတစ်ချက်မိုင်းနိချီနိုတင်ကိုနေ့စဉ်ရာသီဥတုတွေရာသီဥတုတွေခင်းဝန်လေဒုပူချိန်နေနော်ရှစ်စစ်တို့အစိုးတိုင်းစားတွေနိချွေရှိစားတွေကိုတတိထားပြီးတော့ခပီကကြတော့မှုတွေပြောတာပါမှုတွေပေါက်တတ်တယ်ပေါ့နော်မှုတွေရဲ့ guide you အနေရှိတော့ပိုးမွားပိုးကောင်နေရဲ့ hasi boshi ဖြစ်ပွားမှုကိုကြိုတင်ကာကွယ်ခြင်းနာတော်နီစာရီကိုလည်းပဲချွေယိုဟာရာကိုတတိထားရပါမယ်။ဒါပေမဲ့ချွေယိုဟာရာကိုတတိထားတယ်။ခုတော့နာတော်စသဖြင့်ဒီလိုအကြောင်းအရာတွေကိုရှီကာရီတို့တေသေးချာချာအခုတဲ့အခုနာတဲ့အကနာခေရေဘာအိကေမဆန်အော်မလို့ဆောင်လို့မရပါဘူး။ခုနာတဲ့အကနာခေရေဘာအိကေမဆန်မလို့ဆောင်လို့မရဘူး။နော်ဒီချက်တွေကိုလည်းပဲကျမရေးတန်ရှင်းမှုအနေနဲ့လုံဆောင်ရပါမယ်။အော်ဒီချက်ဒီချက်လေးတွေကိုပြန်ပြီးတော့ကိုတို့ပါလေးခောက်ခွင်းလုပ်ပေးပါမယ်။အော်ဒါလေးကပါလေးလေရှပ်ကူချူဒိုကူရဲ့အဓိပ္ပာယ်ဒီအစာအစိမ့်တင်ခြင်းဒါလေးကခွန်ဆန်ရှော့ရဲ့အဓိပ္ပာယ်ကကြတော့ကုဆတ်ယောဂါဒါလေးကတေကီဆစနိတင်တော်စွာဒါလေးကတေကီဆနာတန်ရှင်းတော်ဒါလေးကချက်ကူယောရဲ့အဓိပ္ပာယ်ဒီဝစင်ခြင်းဒါလေးကတိုဟာစကစပင်ဒါလေးကစမေကကြတော့လက်သေးဒါလေးကမိသားရှိနာမီအဓိပ္ပာယ်ကပုံမှန်တွင်ပြင်အေးစေတခိနာကြောတိုင်ဒီနေရာမှာတန်ရှင်းတဲ့အခြေအနေတာမိုစကထင်ထင်သည်ဒါလေးကဥကိုင်းကပလုတ်ခြင်းခြင်းနော်ရှူကောင်းစကဲရူရှူကောင်းစကဲရူအဓိပ္ပာယ်ကအလေးချင်းရအောင်လုပ်တယ်ခိုးစီရရေမွေးနော်စက်ခရခွေအဓိပ္ပာယ်ဒီအေးတဲ့ကဝန်ဆောင်မှုပေးခြင်း
ယူကကြံကင်းနော်ဘီဟင်းရိယပစ္စည်းမျိုးစားတွေဆက်ပစ္စည်းမျိုးစားတွေပြီးသွားရင်ဆေးဆိုစုရကတန်ရှေးလို့တောင်ပြောတာပါ။သင်ခိုကရာဒီယိုတို့ခင်းဝရေဒီယိုပူချင်းစုတို့ကစုတိုင်းစာခပီယာမို့ပြောတာပါ။ဂိုင်းချူရဲ့အဓိပ္ပာယ်ကကြတော့အနေရှိသောပိုးကောင်ပိုးမွားတွေဟာဆေးအဓိပ္ပာယ်ကပေါက်ပွားခြင်းဖြစ်ပေါ်ခြင်းဘိုးရှိရဲ့အဓိပ္ပာယ်ကထူထင်ကာကွယ်ခြင်းချွီယိုဟာရာဝါကြတော့တည်ထားသည်နော်ဒါဆိုရင်မင်းဆိုင်နားလေးထိရမယ်လို့ထင်ပါတယ်မြတ်မြတ်ဖတ်ထားမယ်နော်ဒါဆိုလို့ရှိရင်နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ရအောင် Sky Somatics တပါမှာ